ฏิသင်္ခာညာပฏิသင်္ခာညာဆိုတာခန္ဓာ၅ပါးအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာကြီး၃ပါးနဲ့တဖန်ပြန်ပြီးသုံးသပ်တဲ့ဉာဏ်ကိုပฏิသင်္ခာဉာဏ်ခေါ်၏ဒါပฏิသင်္ခာဉာဏ်ရဲ့အဓိပ္ပာယ်ဒီဉာဏ်ရဲ့ဖြစ်ပေါ်လာတဲ့ယောဂဆိုတာပုဂ္ဂိုလ်မှာဘယ်လိုအချိန်အခါဖြစ်ပေါ်လာလဲလို့မေးကြရှိဘုံစိတ္တိကမြတ်တညာအမြင်တန်တဲ့ပုဂ္ဂိုလ်များဖြစ်ပေါ်တဲ့ညာဘုံစိတ္တိကမြတ်တညာဆိုတာကနောက်နာကပြခဲ့ကြီးခန္ဓာ၅ပါးတည်သောဒုက္ခမှဒုက္ခခတ်သိမ်းမှလွတ်လူသောပြင်းပြင်းလူသောညာသည်ဘုံစိတ္တိကမြတ်တညာခေါ်၏ဒီတော့ယောဂဝရပုဂ္ဂိုလ်ကခန္ဓာ၅ပါးတည်သောဒုက္ခမှတကယ်လွတ်လူတယ်ကျွတ်လူတယ်ပြင်းပြင်းလူတယ်လို့ဒီလိုဖြစ်ပေါ်လာတော့တကယ်ကျွတ်လူလွတ်လူတယ်ပြင်းပြင်းကျင်တယ်ဆိုတော့ကျွတ်ရကျွတ်ကြောင်းလွတ်ရလွတ်ကြောင်းပြင်းပြင်းရပြင်းပြင်းကြောင်းဥပ္ပတ္တမီအားဖြင့်ဒီခန္ဓာ၅ပါးယုံနာတရားကိုပဲအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာကြီး၃ပါးနဲ့တဖန်ပြန်ပြီးတော့သုံးသပ်တယ်ဒါဥပါယအမရဏတ္တတရားကိုဥပါယအားဖြင့်ပြည်စုရဲ့အကျိုးဒီတော့ဒီပฏิသင်္ခာဉာဏ်ဆိုတဲ့သဘာဝခန္ဓာ၅ပါးယုံနာတရားကိုအနိစ္စဒုက္ခအနတ္တလက္ခဏာတွေသုံးမှနဲ့တဖန်ပြန်သုံးတတ်တယ်ဆိုတော့မေးစရာရှိရဲ့ဝိပဿနာဉာဏ်10ပါးသူမစွာအစဆုံးဆိုတဲ့သမထနာဉာဏ်တုံးကလည်းဒီခန္ဓာ၅ပါးယုံနာတရားကိုအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာကြီး၃ပါးနဲ့သုံးသပ်ပြီးတာမဟုတ်ပါလားသုံးသပ်ပြီးတဲ့ဉာဏ်ကိုပဲအခုဉာဏ်စမှာမုဇ္ဇတိကညတဉာဏ်ရဲ့နောက်ပိုင်းမှာပฏิသင်္ခာဉာဏ်လို့ဒီယုံနာနမသင်္ခါရကိုပဲအနိစ္စဒုက္ခအနတ္တလက္ခဏာကြီး၃ပါးနဲ့တဖန်ပြန်သုံးသပ်ပြန်ကလေးလို့ဒီလိုရှိရဲ့ရှိလားရှိပါရဲ့ကြာဥပါယတံပရာခေါ်တယ်ပြုလူလွတ်လူသောဥပါယဥပ္ပတ္တမီအားဖြင့်သိချင်းလူချင်းအကြောင်းပြည့်စုံခြင်းဥပ္ပတ္တမီအဲ့ဒါကြီးကနောက်တက္ကရာဆရာဖွင့်ထားတဲ့ဥပမာနဲ့ပြန်ကပ်မှသဘာဝဆိုင်လာလိမ့်အခုတော့ဒီဥပ္ပတ္တမီရဲ့အဓိပ္ပာယ်လေးဥပါယရဲ့အဓိပ္ပာယ်လေးမပြောနိုင်ဘူးဘာကြောင့်ဒီလက္ခဏာကြီးယုံနာဓမ္မသင်္ခါရဆိုတဲ့တရားကိုပဲအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာကြီး၃ပါးနဲ့တဖန်ပြန်သုံးသပ်တယ်ဆိုတော့အနိစ္စအဖြစ်သုံးသပ်ပုံဒုက္ခအဖြစ်သုံးသပ်ပုံအနတ္တအဖြစ်သုံးသပ်ပုံဒီသုံးသပ်ပုံ၃မျိုး၃ကြောင်းကုံစင်အောင်ရှင်းမစွာသွားအောင်ပြီးတော့မှဒါလိမ့်ပတ်လဲသွားမှသောသောပြောတဲ့အဲ့ဒီပฏิသင်္ခာညာပြည့်စုံခြင်းဆိုတာဒါပဲလို့ဒီဥပမာနဲ့တစ်ခါပြန်ကပ်ဒီတော့ဝိပဿနာဉာဏ်ဆိုတာပြရဲဆိုတာပထမပိုင်းတော့အစလေးကတော့ဟုတ်တယ်လို့နဲ့ဒီသွားတယ်အပြားကြတော့ဘာအတိတ်တွေမှမရှိဘူးဆိုရက်အဖြစ်မျိုးလည်းမရောက်ရှိအောင်အမှန်ကဒဇတဲ့ဒဇတစ်လာရမယ်နဲ့လာရမယ်ခက်လာရမယ်ဒီတော့ဒေသနာလည်းဒီတိုင်းရှိဘာလို့လဲဉာဏ်ကရင့်တယ်ရင့်လို့ရုပ်တရားတွေသိနိုင်ကြမြင်နိုင်ကြဆိုတဲ့သဘောတရားတွေပေါ်လာဒါဉာဏ်စေပါတက်လာတဲ့ပေချာကြီးသမထနာဉာဏ်တော့ကတော့ယုံနာတရားခန္ဓာ၅ပါးအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာ၃ပါးနဲ့ဒီအပြညာရောက်လာတော့ဘာဖြစ်ခန္ဓာ၅ပါးအဖြစ်နဲ့အပြည့်ကြီးမြဲလာဉာဏ်လေးရင့်တဲ့ဥရိယပြညာအမြင်တန်းတော့ဘာဖြစ်ပင်ကညာခန္ဓာ၅ပါးရဲ့အဖြစ်သဘောတော်မပါဘူးပင်စုံညီမြင်အပြည့်ကြီးမြင်ဒါတညာနဲ့တညာညာကြီးရင့်ကျက်လာတာအတိတ်ပဲပေါ့နော်မှန်ပါရဲ့ဆရာ
ấy tiếng anh nhà biết đi như là để rồi mẹ bây giờ nhà cháu là bộ yêu vào cái bộ của nhà đi yên tâm là được tao khả năng ngã ba gì cháu gì về rồi biết ta biết ấy bây giờ rồi về ari noa abi aje như là được ari noa nhá đi khả năng ngã ba rồi về cháu gì về abi về được như là để cả gia đi khả năng ngã ba của dùng mông luôn như là để lấy đi nhá đi khả năng ngã ba dùng mông luôn như là để anh ra rồi thu khả năng ngã ba đi đó đâu cả mà tiết chuyện lúc này rồi một chút đi cũng nhát nhá đi rồi nhá xin đi ra yêu vào cái bộ của nhà nhà này nhà tôi đối với dân dân là được biết là được coi thế là được rồi ये मौजे भी जो है ना अन्य दाना और देखे जो जिन लोग जो लोग सुरे लांजों सियाल बादी ये बड़ी देखा ना लापो तारे लोग देखे खाना गावा गुबे अनेक जातों का नाटा सुरे लेखना ये तुम्हारे पियां भी रो तफांतों का धार पौला मामा ऐसा ऐसी बड़ी देखा ना ले पियो तिंकारी देखा ना लो तेरुले लोग ले पियो थों यूं नंदमा खाना गावा सुरे तिंकारा तैयारी मम्मों में से लिलू सुलाई तो तिंकारी देखा ना नबाको चलो तिंकारी देखा ना ले यावियो इंद्रिया बड़ी बागा इंद्रिय से जीरा बुगु के लिए मैं तकारे वेंबायो अनुलोमान्या सेवा हेलो मामा ऐसा ऐलो जी अकुबिया लारे विभागना न्या सेवा गुगा तैयारो गुगा अधीबे आके तकू ने लारे दे लारे के लारे सुरे दबावा आविलो योगा वरा बुगु न्यागा ले तन्या पूबिलो थे लारे दे लारे बोल रुपये न्यागा ने ऐलो केने ले लो दिया तारो तन्या यो बिरो तो यो इधरे अधीबे ने सखांगवालु तियासी नामा चालू मतोवू ताबू सेंटान तू मामा कंगा दीदी जरा तोया नहीं यारा बाता पैना बाता मुआ से सुरो तियासी नामा चाय सेमों दो अकेले लोया ताजा न्याय सेवा न्या बेनिया बेकामा हो बेकामा बियो बेनिया मा जी बेटियों लीजा दरे बेटियों ने दरे बेटियों के दरे सुरे दबावा नीरो कूड़े आके ने लीला जी यार अब नाले नागे जागे ताया निया ये सेवा प्याला ला तन्या मतलब बारे में जी तन्या ने तन्या थे हवरा मामा ऐसा era didna ne nyan sin ga di dai luan nya ji de poggu e nya ingriya le desin de bi do ne la didna le desin de bi ne la re ke la di dai luanနောက်ဆုံးကြတဲ့မဲ့သွားဝင်လာကြည့်ဟုတ်ကဲ့မှန်ပါရဲ့ဆရာအဲ့ဒါရေဟုတ်လို့ခေါင်းကကြီးပြီးတော့ပြားရှိသွားရင်တဲနေအောင်ကြနောက်ပိုင်းကျတော်ကြီးလို့တော့မဖြစ်ဘူးဒါကြောင့်တော်ကြီးလည်းပဲတရားနဲ့လာတော့အဲ့ဒီနဲ့လာတဲ့သခန်းလန်းကိုပဲမိတို့ညာရင်တွေအားဖြင့်မစွမ်းနိုင်သေးတဲ့ယုံကြည်တဲ့တရားတရားနဲ့အာရုံမှန်တဲ့နိုင်ကြပါသူပေါ်တဲ့အမှန်တမ်းမွန်မြတ်ဓမ္မသဝနာကုသိုလ်တဲ့ဘာကြီးလို့မြတ်စွာဘုရားကိုရောမြတ်မညာပူညာရကြောင်းအစစ်ဖြစ်တော်မူတဲ့တရားဒေသနာဟောပြောနေတာကိုနာကြခြင်းကုသိုလ်ဓမ္မသဝနာကုသိုလ်ကောနော်မှန်ပါရဲ့ဆရာအပေရကလုံးကြီးပြိနေပါတယ်စိတ်ကြပါတမဲမှမရဘူးသွားနောက်ဆုံးစနေမနေ့ညပြောသလိုခုလမှာဖြတ်လိုက်တဲ့ပုဂ္ဂိုလ်များတို့ဘာတလုံးမှပြတ်သားဘူးမပြတ်သားခြင်းနေသေးနာကြတဲ့အခါလေးပါသရာတရားနဲ့ယုံကြည်နှိမ့်တဲ့နာတကယ်အပေရကပိတ်စိတ်တာချတို့တင်နာနိယလည်းငါတခါပြခဲ့ပေါ့ဘယ်လောက်မွန်မြတ်တဲ့တရားလဲဆိုလို့ရှိရင်ဒီအဘိဓမ္မာဒေသနာခေါ်တဲ့ဝိပဿနာတရားလင်းတို့ကငါရဲ့ထုံးဝတ္ထုကြားပြီးတော်မူကြတဲ့အတိုင်းဟုတ်လားမှန်ပါရဲ့ဆရာဒါမှအတိပ္ပယ်နားလေလင်းတို့သားတွေအဟိတ်တိရစ္ဆာန်ကြောက်ဘူးလန်ကောင်းတဲ့အောင်းနေကြဒီတဲ့ယဟန်တော်များ
Patandina Yupa Drasere Atlangu Tayare Sirinalia Pule. You are leading it, the Sirinalia Puledo, Tawida Nabi brought the Lindu that Navanga brought it. Our young owner. Hello, Tajun and Rubidabo. You to the Pacomandi, Nazura Pacomandi, Tia Divina Hole Comandi, Patan Yulu Jumandi. Tawida Yupa Drasere Puguri, Atlambo Mataya Sirinalia Pule. Eri Sirinalia Taupambira, Piri Chame, Tilinu Naya, Tawida Nabi, Navanga brought it there. Nasi in the same thing and director about Yademi, Canada film of money, see the other child. Kadamia Sajakurama letter to one, Junior Sajakurama Puna Buria City. Payata Sinet Suja, Yaula, Yala. Payata Sipuna Muda now Payata Sipumbu Kala, some Yama, without Yadre Suruki. Many of who do and Nitai can just sit on it, Martin Yena. Many of whom a cool many of Yena Gende, a tech good desire, they say Wazuri, Tia like Luri, Quiri, Tueri, Noiri, Free like Daria, I might be a killer, Yoza, Yeraza Nimala. I near that and the Avla said resolution, but my Payap Puna would let it and they shall be the Dino. Now, do the at the Subona would a Sanjalo say, Maudi Mugia. Kawani, I tell out Kella, don't go the things and I did it. Now, Mama, you say Kajama, Payat Subona, there, Pausia is a twitch. Yaula, Yala, then you have a Janga at Yatare. Era Matabawa Matagiru Kien Ubama the Kujar, Monizin Yambula. Yura, but Villa, I please the Monizi lady. Is an apple, she get Taikanyama, a beauty. Now, Mama, is an Azura, Tautan at Talia, is an I said in a piece and Azura, you do come to Mao. On and down the dad, Naseta, the older part. On and down with the Dazid, the Davon Nase with the older part for. Nase older part, the Koda for Leko, the Gauko, with the peas and our Piagadi. Now, Mama, I did an apology that I can't get my. A could get a Monizi, a beauty. You don't look on go down. They bound the Ajara, the Vito, the idea. They bound the Ama, the Vito, Mama, they bound the Ajara and the Vito, they bound the Ajara and the Vito, yeah. I do in a ballet that I can abute at a Monizi. They bound the Vito, they bound the Vito. Kone a change my Dubia Payad you born on ye. Masilia, a Siliare, a chain Kala, the Kuluma. Daurida Nadima, Nana Sizi, Nija, a Belia Lugabi. Our young Aoja, in the gong. Taya Pogo said a Manijane, Yunji Radia, and Naja. Mamia, Matambo, Yata like the Poguya, Sinigan. Sinigan, and yet we are talking a twin. If we had to be done at the Sujama, Abemalavan, and Duviagro, Yapona Buria, Saint Jama, you gotta do a Judoma, no? Mama, a Judo, the Badan, you know, you can get Jaga, Matarina, Nadia, the Surja, Luigi, Lando, Azizi, and Nudari, Lati, Duviakuromia. Badna went down, the hand of Kin and the Rajar. Badna young and Demajava, Dona of Javare. Tingaya Drume, Lino, Natangaya Drume. Jazaja Kurana Piaro, Nayali. Lime Lipu Yavi, Adodia Kunka Yanda, you down one and Yanaita, Yamula, Yala. You can't be Manji one.
Puka Padivira Sudru, Pimanji Zwane, Kia Glasgow, Kia Wure, Nagana Jagamari de Yadwa, no, Mama Arikudo, Bejaji, a Kare, Neban, Todo di Bullet, that Nenu Boaruma. The Abirima Tidana will look at the Sere, Yando Yay, Atlang with Maya Jindido, Sirenali, a Pulatar, Lindo, Hedrika, Mama Nalu. Aku Dolu, Bamalu, Yoga, and Daga Yoga, Daga Nande, Daga Kanare, Da Arna, Da Parama, Daga Jinya, Paula, Mama Raja, Da Kudu, Da Abu Dure, Grab the Bidamola, Yaraja. Lindu Dare Asata Maga Jinya Ati, Avinya Ati, Plajine, Plani, the Dulu Zari. Lindu Data, where Payadisunet, the Suja, Abemalavene, Taurina Nabi, Navari, Vidave, Toro, Pesuya, Sidomro, Pakiwata, and Taja Maya Punya Yara, Mayara, Patao. Tandiya Bugana, Sudru, Pena, Zagatu, Malayal, Kulaga, Chalalu, Padro, Malamabia, Angesia, will say their mommy, Mama Angesia, you, and Yaga 28 words, no? Mama Taja, Majiman with Mapima Yene, Think by Lepane, Yungire, Dradia, Ayengan Tabio, Najava, Nadamuzi. Era le diciamo a cui dovrò chiedere a candidiani io Albania il giornone a Chiga Mabare Kula Maciale de Bugugna due suro Nugine Niwe Bogano Mama Reza Yorani Duba Male Tavore Messingua Bale Namle Aili Kimazu Tayo Aju Imnamiavare Naubaja Yali Bodiviaji Naubaja Bilibo Nakana Ziba Mabo Taja Lagan Padidinka Nyan Suraha Mozidu Kamyada Nya Amyane Yoga Grapogu Nyanen Polare Nya Kanangara Dudo Doga Jima Jukin Laji Lukin Laji Suro Tia Jojo Lua Lojo Adiaje Singing Sindaro Padidinka Nya Pola Tidome The Sun Dome, yes, is a Mangema Yavene. The Luguru, Jundanama, Kanagawa, no? Mama, you know what a mini yalla, the other boy, Emina Kaya, Hidel, Yamya Nunu Chicken, King and King Nana, Tajan, Yanu Chicken, Kinaluve, Nibbe, Sumaluve, the other body, the Kuga, Namaya Yao, Juza Atu Dabor, no? What does a Juza Atu? Wavidu Sega Juza Atu Maya Yao Alulu Laja Akura Yoga of the Bogu and Yawa benefit. The Kanangara to the Yunda Dama Pinkara Payazu where your Molare, Nimu Lare, Sesu Lare Dina Natucine, Lucine, Quadine, Punine, Sinine. Say that the bola, no? Mama, a pola, Tamudi Pinada, Drew Pola, Ginger. Say John Lua Lujon Sure Ubaya Asia, Padinkanya, Porto Laru, Tau di Padinkanya, Zura Parallel. The town of Ure Kanangara, where an Asia Doga Nada, the Lekana, Doman, a Piamido singing Boga than Yama. Again, singing Binari, 2 years of Hoba Ure. Again, singing Bidamana Hoba, Mama, the Taimelu, who Mozidu Canada, now Nama Lavio, Tinya Bojinga. Tuya Chijon Lua Lujon, Upaya, a John Pizu, a Junga, Tipo Lavare, Mature the Holy Pri, Gwenu, no? Mama, Erali Ubamanepia Hado, Tami Valley, Akura, a Canyon, a Yamata. Taja. Lago Kanangaragu, Neza, Duka, another Lekana Ibumana Piantunga Desura, Neza, and Tunga the Preludo. Imida Mama Kanana, and Nesandi Gado, and Neza.
imeme pese kana dhamma anaisandika do anaisa imeme pese kana dhamma aduwa do anaisa imeme pese kana dhamma tawa kalika do anaisa imeme pese kana dhamma uriya praisina do anaisa na mama ya leje bengai imeme pese kana ikana pese kana kana ngawa uswa kono ime dhamma iyunan dhamma Bengkara Teyazudo di Anaisandika do Adi Mamye Paulwe Jinle Asongsi Doja Anaisa Mihoi Ngai Kanangawa Sura Yona Teyari Har Adi Mamye Paulwe Jinle Asongsi Do Taboja Anaisa Yamiro Singine Nga Piri Yona Nama Kanangawa di Adi Mamye Paulwe Jinle Asongsi Do Taboja Anaisa Be Manyera La Yamiro Singine Di Kajaro Patamago Singine La Anaisa Yogo Lady Chaya Sizit Akagaka Lady Sizit The Luaje Basuro The Anaisa Digado Anaisa Namati Edwaga Uga Singine to the Kananga Dungeon Sesabi America Pian Nire Tayahu no mama ya ati manye paulwe jinle asongsi do taboja ko phit na ga tinye khainga ne aniya bi phit ne da ide du ga tu piet sin lo piet ni de paulwe paupya no mama ya da jaw di yona na ma ngai khana ngawa su de ya anaisa teya ba ga la number 1 ne pya sin Number 2 Mama ngai imida kanana I kananga wauso Pese kananga wauso Kodo imida ma Iyona nama Pinkara Teyazudo di Aduwa do Asei eke Amye masido jo Anaisa mivoi Aduwa do Zura Asei eke zura Da adono Akaunte Tidia Plana Amo wuti bisi Aniyabi Kinsiachi Adabo Kaya Jibeli Sege Suani da Neneli Maubala Da Wini Boga Aniyabi Toyona Dama Linkara Teyazudi Chinachi Mujine with Lautinite now Pojine Twilight Baby Jar the whole Sin a Benesin Yogi the Hobia Naji the Hobia Amangaro atono okay akaoke tidia nanalu kozia dua gemo no mama ya tao adua do atike amiemasi go daboja amangaro dabobe akaoke tidia nana wudu bizima mbokebe dabomya tedeklida ada didi ada waru paran sude dabawa anaisa le chubyale Ngatin rum hoba we lalu Ngatina gaung le kuchi nyelum yeko aduiba Yiri ajore asai davye Atidia tanajine Dua sudah tabawa nga teke sire malu Akura peka siri jire kajal Lakau juna nama kanangawa Lungwa mahoba bebe Seite somye jongji duara dajang anaisa Ta aduwa to ati eke amyamasi dojo Anaisa mivoi Yo imina mama kanana Tawa kalika to anaisa Baunaba Mama imina kanana Mama ngai pese kana ngawa uswa kodo ime dama iyona dama Pinkara Teyazudo di Tawa kalika to Akai atan tabel liya gamya ba psedoja Anaisa mivoi Nga yona dama kana ngawa pivisa jilaido Koven jisi mopene tunya tanga Nga yami kaine jisi ne play dura we Tabel liya gamli Tapoa le koye tabel le koye No mama ya Tabel sura walau jar Walau jar Dia liya tabel walau jar Taela Tanini ya tabel walau jar Taela Tanini ya tabel walau jar Aku usah minta bio taela
အမြင့်တရားနေရာတော့တက်ပါလားဗျာ ချသွားမသေးခင်နေရတာလေးအသက်ပေါ့နော် မှန်ပါတယ်ဗျာ တစ်သက်လို့ခေါ်တရနေပြီးတဲ့လူလည်းတစ်သက်ပဲတလားနေပြီးတဲ့လူလည်းတစ်သက်ပဲတစ်နှစ်နေပြီးတဲ့လူလည်းတစ်သက်ပဲသူတစ်သက်ခေါ်မဟုတ်လား မှန်ပါတယ်ဗျာ 90နေလည်းတစ်သက်ပဲ100နေလည်းတစ်သက်ပဲဒါပိုင်းစားကြည့်မသေးခင်နေညာလေးတစ်သက်လို့ခေါ်ကြတောင်းတစ်သက်လျာကမ်းမြအခိုက်အတန့်ဖြစ်သောကြောင့်ဆိုတော့အခိုက်အတန့်လေးတာဝကာလိကယာဝကာလိကဆိုတာအဆုံးတရောပါသွားတဲ့သဘောကိုယာဝကာလိကအသက်တည်းနော် မှန်ပါတယ်ဗျာ တောက်ရဆိုတာအငါအခိုက်လေးအခါကာလကိုကခဏလေးခေါ်တောင်းယာဝကာလိကတာဝကာလိကအဆုံးချများရဟန်းတော်များဝဏီတော်တွေလာတယ်ယာဝကာလိကဆိုတာကအသက်စီရရကာလပတ်လုံးအနေတဲ့ပစ္စည်းမကပ်ဖဲနဲ့မိမိကိုယ်တိုင်သုံးစားနေတဲ့ပစ္စည်းကယာဝကာလိကခေါ်ကြီးနော် မှန်ပါတယ်ဗျာ တာဝကာလိကကြတော့အခိုက်အတန့်လေးအပြည့်ကတ်တဲ့အခိုက်အတန့်လေးမှာအပ်တယ်ဟုတ်လား မှန်ပါတယ်ဗျာ ခဏလေးခိတ္တလေးဒါကြတော့တာဝကာလိကခေါ်ကြီးအဲဒီလိုပဲယာဝနဲ့တာဝဒီညာပြကြတာတာဝကာလိကဆိုတာအခိုက်အတန့်တစ်သက်လျာကံလေးတာလေခိုင်နေဒီရဲတဲ့သဘောရှိတယ်တဲ့မိမိပိုင်လို့ဆိုင်လို့ပဲထင်ရတယ်တဲ့တာဝကာလိကတရားကြီးပါတဲ့နော် မှန်ပါတယ်ဗျာ ဘာနဲ့တူတော့တဲ့ဥပမာသူတစ်ပါးထံကငှားရပြီးကိုင်းတဲ့ပစ္စည်းနဲ့တူတယ်တဲ့သူတစ်ပါးထံငှားရပြီးကိုင်းတဲ့ပစ္စည်းမှာပိုင်ရှင်ကပြန်မတောင်းရင်တော့ကိုယ်ပိုင်လို့ကိုယ်ဆိုင်လို့ပဲတဲ့ကိုယ်လည်းတွေ့ရှိတာပဲတဲ့ငါလည်းရမ်းတဲ့ပစ္စည်းပိုင်ရှင်ကပြန်တောင်းတဲ့အခါကျညှင်းနိုင်သေးရဲ့လားတဲ့ ညင်းတော့အောင်ဗျာ ညှင်းနိုင်မယ်နဲ့ပေးရတယ် မှန်ပါတယ်ဗျာ သူတောင်းရင်အချိန်ကြီးပေါ့ မှန်ပါတယ်ဗျာ အချိန်ကြီးလို့ဖြစ်သေးလား မဖြစ်ပါဘူးဗျာ ဒီဒါကြောင့်အခုလည်းပဲယုံနာနဲ့မှာခန္ဓာ၅ပါးဆိုတဲ့တရားကြီးကဘယ်လိုပိုင်တာတော့ သိမင်းပါဗျာ ဒီမင်းပိုင်တဲ့ပစ္စည်းဒီမင်းပိုင်တဲ့ပစ္စည်းမင်းတို့ကငှားကြိုင်တာမဟုတ်လား မှန်ပါတယ်ဗျာ သူတောင်းရင်အချိန်ရွေးနေဦးမှာလား မရွေးရပါဘူးဗျာ အချိန်မရွေးဘဲနဲ့ပေးရမယ်တဲ့နော် မှန်ပါတယ်ဗျာ အချိန်မရွေးဘဲနဲ့ပေးရမယ်ဆိုတော့ဘယ်တော့မှကြာတော့ပြီးတော့လူတယောက်ပေးလိုက်တချို့လည်းတစ်သက်ဘာတစ်သက်တော့တည့်ရနဲ့ပေးတော့တစ်သက်တော့ဟုတ်လား မှန်ပါတယ်ဗျာ တည့်ရနဲ့ပေးရရတယ်တချို့လည်းတစ်သက်ဘာတစ်သက်တော့တစ်လနော် မှန်ပါတယ်ဗျာ တချို့တစ်နှစ်တချို့10နှစ်တချို့နှစ်ပေါင်းအစိတ်30 40 50 60 90 80 90 100တစ်သက်ကလေးပါပဲတဲ့အခိုက်အတန့်နော် မှန်ပါတယ်ဗျာ သူပြန်မတောင်းရင်ဒီတိုင်းကိုယ်ပိုင်လိုနေတာသူပြန်တောင်းရင်အချိန်မရွေးနိုင်ပေးရတာပဲဟုတ်ကဲ့လား မှန်ပါတယ်ဗျာ တော့ဒီမင်းထံကငှားရပြီးကိုင်းပြီးတဲ့ပစ္စည်းနဲ့အမတန်တူရဲ့တဲ့ယုံနာနမခန္ဓာ၅ပါးဆိုတဲ့တရားတော့ပြန်ကြည့်လိုက်ရင်ဘယ်တော့ခံလဲဆိုလို့ရှိရင်အခိုက်အတန့်လေးခိုင်နေတာဝကာလိကတရားကိုဟုတ်ကဲ့လား မှန်ပါတယ်ဗျာ ဒါကြောင့်မနေ့ရပြသွားတဲ့အတိုင်းအမှုပဲအမှားပဲမနေကြနဲ့လို့ဒီမင်းစီကငှားရပြီးကိုင်းနေတဲ့မိမိတို့ရဲ့ငါကောင်းလူကောင်းယောက်ျားမိန်းမပုတ်တော်ဝါအကောင်ထဲအတိတရားတဏ္ဍသမုတ်နေတဲ့အတ္တဘဝခေါ်ထားတဲ့ဒီအတ္တဘောဓိတော်ခန္ဓာကောင်းကြီးနဲ့ကိုယ်ပိုင်နဲ့ကိုယ်ဆိုင်နဲ့များဖြစ်မနေရတယ်။ပိုင်လူဆိုင်လူဒီတော့သေမင်းပြန်တောင်းရင်အချိန်မရွေးပေးကြ။ကိုယ်ရဲ့ကြောက်တယ်လည်းပေးကြတာမြင်တော့မြင်ဘူးလား မြင်ရပါဘူးဗျာ ။ကိုယ်ရဲ့ကြီးရဲ့လူတွေကိုယ်နဲ့ရွယ်သူတွေကိုယ်အောင်ငယ်သူတွေဟုတ်လား မှန်ပါတယ်ဗျာ ။ဒါရဲ့ဒုလူပြောသုံးမှုကကိုယ်ရဲ့ကြီးတဲ့လူတစ်ခင်ကိုပေးတဲ့ကြောက်ဘူး။လူတွေကပေးတာငောင်းပြီးအောင်ရုံလေးပေးလည်းမကြောက်ဘူးတတိတံကမရဘူးလူလာပေးတာငါမသိဘူးကိုယ်ရဲ့ငယ်ကြီးလေးပေးလည်းမကြောက်ဘူးလူလာပေးတာငါမသိဘူးဒီလိုပဲနေတာဒီကတ္တနာကြောက်မှလာမှမသိနော် မှန်ပါတယ်ဗျာ အဲ့ဒါပြီးမှကတော့မလွယ်ဘူးကြောက်လို့လွယ်မရဘူးပြီးတော့မှအမှန်ပဲစိတ်ထဲနဲ့တွေးစမ်းမှာတကယ်ခုံမနိုင်ပြီးနေရဆိုတဲ့ဒေါသမိကြီးလည်းငြိမ့်သွားတယ်ငါတော့ပြီးတော့မှာပဲငါတော့ပြီးတော့မှာပဲ
ရင်သဘောတရားကြောင်းလို့မရငါတော့ပြီးတော့မှာခဏီလာနဲ့ပန်လာဒီလာလာနောက်လာလာဒီနေလာနောက်နေလာနော်မှန်ပါတယ်ဗျာတော့ရှိလီရဲ့စကားပြောရင်ပုပ္ပန္ဒပရန္တရှေးစွန်းနောက်ဆုံးကြည့်ပြီးတော့စကားပြောကြတယ်ဒီကိုကြတနည်းအားဖြင့်သင်္ခါရဓမ္မအမြင်ရင်ရတယ်လို့ခေါ်ကြစကားပြောပုံကြည့်လူချင်းတွေ့ဒီမတိလို့နဲ့တရားငါနောက်နေ့ကတစ်ခေါက်လာကုန်မကွယ်ယုံလားပြောပါရဲ့ဗျာကြည့်ခုလူများတော့နမိတ်မရှိမင်္ဂလာမရှိဘယ်တော့ထည့်ပြုံးနော်မှန်ပါတယ်ဗျာခုလူတွေပြောတာကြားဘူးလားကြားပါဘူးဗျာလူဆိုတဲ့စကားကိုသူတို့နားမကြားကြဘူးသင်္ခါရဓမ္မထင်မှုပဋိတောင်ကရပြီးဝေးလိုက်တာဒီလိုကမထင်တဲ့အမြင်သာဝေးစိတ်ဓာတ်စေရနာဓာတ်ကြီးရုပ်မာလိုက်တာဆိုတော့ပြောကြမှာစိတ်ဆိုးရနော်မှန်ပါတယ်ဗျာဒီကိနဲ့ကုကိအမြင်စက္ခုပတာရကုကိကလှဦးလားဝတ်ပုံလေးစားပုံလေးနေပုံလေးထိုင်ပုံလေးပွားပုံလာပုံလေးဟာမူရပြပါတော်လေးလှလိုက်တာတကယ်လည်းလှကြပါဒါပေမဲ့စေရနာဓာတ်ကြီးမလှဘူးနော်မှန်ပါတယ်ဗျာလိုက်လောက်ဗျာစိတ်ဆိုးတွေစိတ်ရုပ်စေရနာရုပ်တွေသိများဒါကြောင့်လည်းကိုတိုင်းကြီးပဲနဲ့ဖြစ်ဘယ်မှာကိုချမ်းသာစိတ်ချမ်းသာနေရတဲ့ရတယ်ရှိတစ်ထိတ်တလန့်လည်းကြီးလန့်စွာစားသလိုနေကြဟုတ်လားမှန်ပါတယ်ဗျာဘယ်လိုမှလည်းယုံကြည်ရလဲရှားပြောင်းသူတို့ရဲ့သူထခိုးလိုက်ငါတို့ရဲ့ငါထခိုးလိုက်ဆိုတာမျိုးကြဟုတ်လားမှန်ပါတယ်ဗျာပြအောင်နာအမကိုဆိုတဲ့ရွာကြနာမည်တဲကြီးတကူကသိပ်ပေါ်လဲစကားလဲလဲလန်းကလည်းကြလဲစကားလည်းဒီချအမကိုတို့လဲမပြုံနဲ့တဲ့မာလိုက်ခီးထွမဲ့ကြောင်လားဆိုမှအမကိုတို့လမ်းသွားပြီးဆိုမှမာလိုက်တယ်ပြီးကြနားလည်းတဲ့ပုဂ္ဂိုလ်များအမကိုတို့လဲမပြုံနဲ့တဲ့လဲမပြုံဒီလဲစကားလည်းရှိတော့ဒီမပြုတ်ပဲသွားပြီဒီတော့နော်မှန်ပါတယ်ဗျာအမကိုတို့လဲမပြုံနဲ့တိချက်ကအမကိုတို့လဲကိုမပြုံနဲ့မဖြစ်ဘူးမပြုံလို့ဖြူဖြုတ်ကိုဖြုတ်ရမှာပါလဲစကားလည်းပြည့်နေတာရှောင်းကွန်းလို့လည်းမရပါဘူးဆိုတော့ဖြုတ်တာဖြုတ်စီမအိတ်လေနဲ့တဲ့ဒါရဲ့မင်းမရှောင်းပါလို့ရှိရင်ဖြုတ်တော့ဖြုတ်ရင်ဖြုတ်တော့လဲဖြုတ်ရင်ဖြုတ်တော့ဖြုတ်ပြီးတဲ့မင်းမအိတ်လေနဲ့မာလိုက်ဟုတ်လားမှန်ပါတယ်ဗျာအမကိုတို့လဲမပြုံနဲ့ဖြုတ်တာဖြုတ်စီမအိတ်လေနဲ့အိတ်တော်ကပြီးမိတဲ့ဘယ်အနေနဲ့မှတရားလုံးကိုပြီးထမ်းတော့အိတ်တာအိတ်စီမရှိဘူးတဲ့ကိုယ်တပြောင်းနော်မှန်ပါတယ်ဗျာအဲ့ဒါမျိုးလိုပဲကလူးအကောင်ဒါစိတ်ရုပ်စိတ်မာကြီးအာကြီးရှိဒါကြောင့်လည်းဥရာကြီးဖော်တော့ဖော်ရန်ဖြစ်ဥရုတံလည်းတော်တော်ကြီးခံရဒါတချို့လေဒီလောဘဆိုးကအာကြီးနေတော့ပူမလောက်မှမသိဘယ်မှမဆင်းရမှမသိဒီနေ့ကိုမာဒီအပူဒီအာကြီးတို့တစားကြကျွန်းနေတယ်ဆိုတာနားလေနော်မှန်ပါတယ်ဗျာကျွန်းနေရနားလေအဲ့ဒါလောအမိကလောင်းနေလောအမိကဒီနေတဲ့ပူပြီးဒီကြီးကတက်တယ်ကွာရမယ်ဆိုရင်လျှံလျှံတက်ငန်းငန်းတက်မိုးမမြင်လေးမမြင်တုံးတိုက်တိုင်တိုက်ချွေးတွေတတိကြမောမပါမမတူရှာမဟာပွားမလုံမကိုင်မအဲ့ဒါလုံးစောတိုက်ဒီလိုပဲနေတာအဲ့ဒါကိုမှဖြစ်ပေါ်နေတဲ့ဥရုဒံကိုခန္ဓာရည်ရှိတာဘလူတော့မေးရင်ခုနပြောတဲ့တော်တော့ကိုမိုက်တွင်းနဲ့မဟုတ်တဲ့စိတ်တွေနဲ့နေတဲ့ထိုင်တဲ့ပုဂ္ဂိုလ်များတော့တော်တော်ခန္ဓာရည်ရှိဒီပူဒံခံရလူငါနားလည်အောင်ပြောမယ်ကွယ်ပေါ်ကာတောင်းနေတဲ့လူတွေချွေးတယ်နေလှုပ်ဘူးပူတယ်လို့ညည်းအောင်ကြတော့သမာဓိကောင်းတယ်စိတ်ကောင်းအာယုံစိုက်နော်မှန်ပါတယ်ဗျာသူတို့လည်းပူပြီးတော့သမာဓိကောင်းနေတာကဟောတို့သင်္นานကတရားနာရီသမာဓိကောင်းဆိုတာ
တဲ့လှုပ်ရှားပြီးလေးကောင်းကျင်သမားငြိမ်ဟိုလေတဲ့အပန်းလေးနားထောင်ကြတာဟုတ်ကွမြတ်တော်မခိုင်ဘူးနော်မှန်ပါရဲ့ဗျာတော်ရီကောင်းလားကောင်းပါရဲ့ဗျာချွေးထွက်လို့ဖွမမသိချွေးတဒီဒီရဲ့အဲ့ဒါနေဘူးလို့ပူမမသိဒီပဲလေတဲ့သူတို့သမားကြီးကပြုတ်အဲ့ဒီမဟုတ်တဲ့စိတ်ရှိတဲ့ပုဂ္ဂိုလ်ဒါလည်းဒီတန်ခံနိုင်လောဘဇောလည်းမရှိဘူးဒေါသဇောလည်းမရှိဘူးဆိုတဲ့ပုဂ္ဂိုလ်ကြတော့ခံနိုင်ဘူးပူလိုက်တဲ့သူ့ရီကုန်ဒါကြောင့်လောကကြီးကမောက်ကမဖြစ်တော့သုတ်ကကနေတက်ကပြောင်းဖြစ်နေမှာဆိုတော့ဒီတိုင်းသွားပဲနောက်တတဲ့ပူဆိုးမယ်ဒါကြောင့်အမှုပဲမှပဲမနေကြနဲ့အမှုပဲမှပဲနေရအမှုပဲမှပဲပြေးရမယ်အမှုပဲမှပဲပြေးတော့ဘယ်သွားမလဲခရီးငါးပါးသူလာကြလာမယ်အမှန်ကြောက်ကောင်းနော်မှန်ပါရဲ့ဆရာဒါကြောင့်ဒီမစ်ပြန်မတောင်းရင်ခန္ဓာကောင်လေးမိမိလက်တွင်းရှိတဲ့အခိုက်ကလေးမှာဒီမစ်ပြန်တောင်းပြီးတဲ့ငါကြောက်ကြံစီပူကြံစီဦးခဲ့ဒါအာကိုလောက်တဲ့လက်နဲ့ကောင်းတစ်ခုတော့ရပေါ့တရားကောင်းတစ်ခုတော့ရပေါ့ပိုင်ပိုင်နဲ့ကျူတင်ပြီးတော့အနံ့ရအောင်ကြိုးစားတာကောင်းတော့ကောင်းပါရဲ့ဆရာအဲ့ဒါလိုလုပ်ပါဒါတာဝကလိကတော့အခိုက်အတန့်တစ်သက်လျာကဖြစ်ခြင်းကြောင့်အနိစ္စမြည်ကုန်၏၃နံပါတ်၄နံပါတ်ဥရိယဗျာပရိစ္ဆေနာတော့အနိစ္စမမငါဤမေငါဤပိဿခန္ဓာခန္ဓာ၅ပါးကိုဆိုကုန်တော့ဣမေဓမ္မာဤယုံနာတရားတို့သည်ဥရိယဗျာပရိစ္ဆေနာတော့ဖြစ်ဖြစ်ပြည့်ချင်းလျင်ပိုင်းခြားခြင်းရှိသောကြောင့်အနိစ္စဒီဘုံကြီးနော်မှန်ပါရဲ့ဆရာအတဲ့အပြည့်နှစ်ပါးပိုင်းခြားတာလို့အနိစ္စတဲ့ဖြစ်ပြီးရင်ပြည့်တာပဲတဲ့ဟုတ်ကလားမှန်ပါရဲ့ဆရာဖြစ်ပြီးရင်ပြည့်တာပဲတဲ့အဖြစ်တဲ့အပြည့်ကဒီလိုဒါကအဖြစ်ဒါကပြည့်လို့နှစ်ပါးပိုင်းခြားတာဆိုရဲနိစ္စတရားလားအနိစ္စတရားလားလို့မင်းမတဲ့ပြောပါအနိစ္စတရားပါဗျာငင်းစရာရှားမြောက်အနိစ္စပဲဘာဖြစ်လို့ဒါကဖြစ်တယ်ဒါကပြည့်တယ်လို့ပိုင်းခြားထားတယ်ကအနိစ္စမှသိရမယ်တဲ့ဒါဥပ္ပစွန်းနဲ့ပင်စွန်းပြထားတယ်နော်မှန်ပါရဲ့ဗျာဒီနေရာကျတော့တို့ပြည့်စရာပရိက္ခညာအတိုင်းမယူအောင်ဒီနေရာကျတော့အနိစ္စအချက်ပြနာဘူးကနော်မှန်ပါရဲ့ဗျာအနိစ္စအချက်ပြနေဥရိယဗျာညာပြတာမဟုတ်ဘူးဥရိယဗျာညာတုံးကပြတဲ့သဘာဝနဲ့ထွေးနေမှဆိုဒီညာခွဲပြဒါရတဲ့ဒီနေရာမှာကောင်းပါပြီအနိစ္စအချက်နဲ့ပြရင်ဥပ္ပသီးရင်းလို့ခဏငယ်သုံးချက်နဲ့ပြည့်ပုံပြပါလားဘာကြောင့်ခီကားလာမထည့်ပဲနဲ့ဥရိယနဲ့ဝရဆိုတဲ့ဥပ္ပနဲ့ပင်စွန်းပြကြတယ်တဲ့ဒီလိုမေးကြရှိဥရိယဗျာပရိစ္ဆေနာတော့ဖြစ်ပြမကင်းဖောက်ပြန်ခြင်းကြောင့်အနိစ္စဖြစ်ပြမကင်းပိုက်ခြားခြင်းရှိသောကြောင့်အနိစ္စပြီးဖြစ်တာနဲ့ပြည့်တာနှစ်ပါးကိုအဓိကထားဟောသွားလို့တို့ဥရိယဗျာညာတုံးကတခါတည်းပြောခဲ့ပေါ့ဒါလည်းဒီညာလေးထပ်မှတ်စမ်းပါဦးပြောဒီနေ့ဥပ္ပသီမင်းလို့ခဏငယ်သုံးချက်နဲ့ဖြစ်ဒီပြည့်နဲ့ခဏငယ်သုံးချက်နဲ့ခေါ်တာတဲ့ဥစ္စာကိုဘာကြောင့်ဥရိယဗျာပရိစ္ဆေနာတော်လို့ဥပ္ပဆွနဲ့ပင်စွန်းနှစ်ခုသာပြောသွားတယ်လေဒါအပြီးမှဒေသနာမြတ်စွာဘုရားကိုရောမြတ်ပြီးမှဒေသနာမှာဒီခဏကိုမြတ်စွာဘုရားကိုရောမြတ်မဟောခဲ့ဘူးတဲ့နော်မှန်ပါရဲ့ဆရာလိတ္တလိယဖြင့်တဲ့ရဲ့အဖြစ်မဟောကြားခဲ့ဘူးတဲ့ဥပ္ပနဲ့ပင်စွန်းကိုသာလည်းဟောကြားသွားတယ်တဲ့မတနောပေချေဒီဝိနိစ္စမျိုးလေးသာမညမောင်ရဲ့ဒီဝိနိစ္စတကယ်ကိုပဲပိဋကကိုတတ်ကျွမ်းနားလေတော်မူတဲ့ပိဋကသုံးပုံမောက်ချီလန်ကြီးတတ်နိုင်တော်မူတဲ့ရှိတော်မင်းအထက်တက်ကကိုးကြတော်မူတဲ့ဘုံရွေးစီတော်တော်ဖရာကြီးပိဋကသုံးပုံပွေးနှောက်ပြီးတော့မိမိညာမမိတဲ့
Keke nenevi sure akim hero putari nyomawan told what yet do tumbo a me pusa you do tumbo the damn bala now mama rasa a bit of my teeth and night Fake since he would do my use to get media. You did the Mayu to pay young wager. Lord Moody Namely, a medium. Totally a Mia made one. Pirica Dombo, do Jano Mayan night. Do Mayan night to the Kaka Botari made one, a medium to Kubare. Area Mia. Sisi lo me se padana se ga tinde lare mawuzi zero tropia ya me busa bibi kaya pyambi phire lu naw let ma takam du to yin sin oppu tropia yi lette do jaro di yitu pai so tombu ne me dwa de busa bound ji pyambi do phir dwa me de puggu wa le tu me de ma pare tu ame phir ne puggu phit taja la bi u khai ba lai me Ningo zero pia made what I mean, no? Mama, that I do easy over zero pia piami pire, the two bites on their para. Miga, but that may I Jesus go to job. He do yes, he go do, he go tada. Mia apie mahojage, and Nida apie mahojage, Nia apie hojaro mu. Nida apie mahojage bude Nia apie hojaro mu yere tiyu. Uba ti ben kanenge dunge sire nega, no? Mama kanenge dunge sire nega nyoka bia kuromya bi. Diromya trobya imiraga. Birima pivisha shajiro. Uba Tivelo, Kananga Dungeon, Rasia Yaga, Holuga, Tuya. Biliga Donyaga Yakuromia Hoda, Birima Tivana Shajiro, Tigala Babude. Uba son the Benzon Namuda Hodore, Uriavia. Kugaja Baba, Uriavia, Presinado, Nizan, Paula, Mama Rasa, Uriaga Pieta, Oyaga Pieta, Asinde Adie, Uriaga Uba Son, Oyaga Benzon. Benkanane, Uba Kanane, Benkanada, Dijava, the Pia Gromia. Baja Mesavia Gromia, Tigala, Tejum, Hovali, Tigana, Baja, Tem, Hovali. Dunya name, we went and do it. A sea Bijava, Lutanwa. Nepom Yazwa, Tianyambo, no? Mama she may say, Timbela, the Pusa, you cover. Down through Yaya. Miga bata Nea Jesus Kong Tuja Siju Yesi Tigo Nida Maho Ali Nia Kenda Hoja Bai Nida Abia Taye Abia Nida da Nia Sura Nida da Nia da Nizura Nanisi de Nasa ya Kuramia Hora Mude Dinarima Nida da Nizura Taye Hora Kore Nia da Nizura Pari Apian, found me horror. Now, Mama Zero Pia Medru, Zero Zropia Medru. Taye Apian, Nidata, Nias in a Mahogada, Manere. Direct the Tikana, Tikala, Neata, Nias and Piagro, Hoba. Miga Bata, Nea Jesu Kong Tuga. Miga Bata, Wonzana, Nias and Hoba. No, Mama Tidware, who are you do a media, you do the piano. They are me of the ones that I need to the jungle. Now, darling, at the Kajoe. Mammy Dila. Mammy, I did please a map. No, Madue, you take leading Nara, see you rotated your Let the Yoga Mazu or Dokane against you let the Wabama Guru tiny. Who Anisha said Yabora, Uriavia Presinado, Anisa Lubiabora. Uriavia Presinado. Tipium Makin Paisajin Ginger, Anisa, Anisa Muzero, Uriaga Pita, Wayaga Pita.
ဘာဖြစ်တာနဲ့ဘာပြတ်တာတော့ပိဿပရိက္ခညာတော့ပြောသူပြောတာလည်းမဟုတ်ဘူးဒါအနိစ္စပြနေတာနားလည်လားနားလည်ပါဗျာဒီဥရကဥပဆုံးမနေဘူးလားဥပဆုံးပါဗျာဥပခဒဝရကပင်ဆုံးမနေဘူးလားပင်ဆုံးပါဗျာဥပဆုံးနဲ့ပင်ဆုံးရှိနေလို့အနိစ္စတရားမှသိရတယ်တဲ့အနိစ္စအစစ်ကြီးပဲဖြစ်ပြက်တို့ဟုတ်လားမှန်ပါရဲ့ဗျာအဲ့ဒီညာဖြစ်တယ်နဲ့ပြက်တာနှမျိုးနဲ့ဟောသွားတော့ဥပဆုံးနဲ့ပင်ဆုံးတာအဓိကထားဟောသွားတော့ဘုရားကိုရောမြတ်ဒီခဏဘာကြောင့်မဟောခဲ့သလဲတဲ့သူ့စိတ်ထဲမှာဝင်ဝဲလို့မရနိုင်ဘူးတဲ့ဟုတ်ကလားမှန်ပါရဲ့ဗျာတော့ကျေးဇူးဥပ္ပဇ္ဇရောဘုရားကြီးကနိတ္တတနိယာဖြင့်မဟောတာမှန်တယ်အမှန်လို့ကျတော့တဲ့အားဖြင့်မဟောတာမှန်တယ်ဒါရတဲ့နိယတနိယာဖြင့်ဟောသွားတယ်ဒီလိုဖြေတယ်နော်မှန်ပါရဲ့ဗျာဒါပြီးတော့နိယတနိယာဖြင့်ဟောသွားဆိုတော့မိဂပတနေရာကျေးဇူးဂုံထူးကြောင့်မိဂပတဝန်စလနာနီးဂုံကျေးဇူးအနေအချင်းဟောသွားတာတဲ့အဲဒီမိဂပတဝန်စလနာနီးပေးကြကြီးဒီဥပစွန်းနဲ့ဘင်စွန်းဆိုတော့မင်းတို့စဉ်းစားနောက်နာလည်းငါတခါပြောခဲ့ဒီလိုဝိနည်းစေဝိနည်းကြလေးပါလေကြမှတ်သမှာကွာအမှန်တန်ဖို့ရှိတယ်နော်စိတ်တခဏစိတ်ကလေးတစ်လုံးဖြစ်လာရဲ့ဥပစီပင်ဖြစ်ပြီးပြပေါ့လားသွားပါတယ်ဆရာရုပ်ကလေးတစ်လုံးဖြစ်လာတဲ့ဥပစီပင်ဖြစ်ပြီးပြပေါ့လားသွားပါတယ်ဆရာအေးဒီတော့ဥပစီပင်လို့တက္ကရာဆရာမြတ်ခြီကားကထည့်ပြီးဟောတာဘုရားကိုယ်တော်ကမဟောဘူးဘုရားကိုယ်တော်ကဟောသွားတယ်တဲ့ခြီကာလခြီခဏကိုတိုက်ရဆိုမဟောပြီးတဲ့နေရတဲ့နေရာဖြစ်တော့ဟောသွားပါတယ်တဲ့ဘယ်လိုနည်းနဲ့ဟောတော့မိဂဗဒဝန်စနာနည်းနဲ့ဟောတယ်မိဂဗဒဝန်စနာနည်းဆိုတာကာရုံးနဲ့မိဂဆိုတာကသမင်းပဒကခြီယာဝန်စနာကပျောက်သွားတာဖွက်သွားတာခေါ်ဒီတော့သိကြရဲ့တော်လိုက်ဘုရားတယောက်ကတော်လိုက်တော့သမင်းခြီယာခံလိုက်ကြောက်ကြကြီးတစ်ခုရှိတယ်ကြောက်ကြကြီးအရှိနဲ့နောက်တက်နဲ့ကြောက်ကြကြီးသမင်းခြီယာခံလိုက်တော့ကြောက်ကြကြီးအနောက်ဘက်ကနေပြီးတော့ကြောက်ကြကြီးထိတ်ကြတော့သမင်းခြီယာပျောက်နော်မှန်ပါရဲ့ဆရာတခါကြောက်ကြကြီးဘောကြောက်လိုက်တော့ကြောက်ကြကြီးအရှိဘက်ကထိတ်ကြတော့မြေပြင်ခြီယာတွေ့ကြဟုတ်လားမှန်ပါရဲ့ဆရာကြောက်ကြကြီးအရှိနဲ့အနောက်ထိတ်ကြနှစ်ခုဆက်ဆက်ပြီးကြည်စားအနောက်ဘက်ကတက်ပြီးတော့အရှိပဲဆင်းသွားတာသင်ကြားဘူးလားသင်ကြားရပါဗျာဒါပေမဲ့ဒီနေရာကြောက်ကြကြီးအလေသားတွေဒီသမင်လျှောက်သွားတယ်နင်းသွားတယ်ဆိုတော့အတိတ်ကပေါ်နေဘူးလားပေါ်လာပါလားဆရာတော့မထင်ဘူးပေါ့မထင်ပါဘူးဆရာမထင်ကောင်းလို့တော့မထင်တာလို့မဟုတ်ကြဟောဒီသမင်ကဒီကြောက်ကြပြနင်းသွားတာမှန်တယ်ဒါပြီးတော့အရှိဆရာနဲ့အနောက်ဆရာဆက်ဆက်ကြည့်လွဲနေပါဦးလားလွဲနေပါဘူးဆရာအဲ့ဒါမိဂပတဝန်စလနာနီးခေါ်မိဂဆိုတော့သမင်ပဒဆိုတော့ဆရာဝန်စလနာဆိုတာပျောက်သွားသမင်ဆရာပွက်တဲ့ပြီးကြောက်ကြကြီးအနောက်ဘက်ကနေတဲ့အရှိပဲဆင်းသွားမဟုတ်ကြဟောဒီကြောက်ကြပေါ်နင်းသွားတာဟာသိရလားသိရပါဗျာဒီပမာလိုပဲခုဒီရုပ်တဲ့နတ်တကလေးတွေပြထားတာဟာမြတ်စွာဘုရားကိုရောမြတ်ကတော့အဖြစ်နဲ့အပြည့်လေဥရိယပြပြိဋိနာတော်လို့ဟောသွားတာတဲ့ဖြစ်ပြမကင်ပိုင်းခြားခြင်းစီရင်ကြောင့်ဖြစ်တာကဘယ်ဥပသောပြက်တာကဘင်သောလို့ဥပခဏနဲ့ပင်ခဏဒီနထာနာကိုလည်းမြတ်စွာဘုရားကိုရောမြတ်အဓိကအပြင်ဟောကြတော်မူတာတော့ဒီကာလဘယ်ဟောလို့လဲလို့မေးကြကြည့်ဟောပါတယ်မိဂဗဒဝေစနာနိယဖြင့်ဟောဘယ်လိုဟောလို့ကြည့်တမာရီကောင်းတာစိတ်ကလေးတစ်လုံးပြေလာတဲ့အိပ်ပြချက်စိတ်ကလေးတစ်လုံးပြေလာတော့စဖြစ်တာဘာခေါ်လဲဥပါဒဟုတ်ပြီပြည့်သွားတော့ဘာခေါ်လဲဘယ်သောပါဆရာဟောစဖြစ်တာဥပခဏနော်မှန်ပါရဲ့ဆရာပြည့်သွားတာဘင်ခဏလားဘင်ခဏပါကောင်းပြီစဖြစ်တာကဥပပြည့်သွားတာကဘင်ဟုတ်လားမှန်ပါရဲ့ဆရာဒါကဥပခဏဒါကဘင်ခဏလို့သူခဏအားဖြင့်သူကာလနဲ့သူပိုင်းခြားရတော့မပြနိုင်ဘူးလားမပြနိုင်ပါဘူးဩမပြနိုင်ရင်ဘာလို့ဥပခဏလို့ပြောနေတော့ဟာပြနိုင်ပါရဲ့ဆရာဟုတ်လားမှန်ပါရဲ့ဆရာဒါကဥပခဏဒါကဘင်ခဏလို့ပြနိုင်ဘူးလားပြနိုင်ပါရဲ့ဆရာစဖြစ်တာလေးကဥပခဏသဘောလေးမဟုတ်လားမှန်ပါရဲ့ဆရာပြည့်သွားတာဥပခဏဘင်ခဏပါရဲ့ဆရာဟောပြည့်သွားတာဘင်ခဏမှန်ပါရဲ့ဆရာဒါဖြင့်ဒါကစဖြစ်တဲ့ဥပဒါကပြည့်သွားတဲ့ဘင်
သူကာရနဲ့သူပိုင်းခြားတော့ပြနိုင်ဘူးလားဟုတ်ရတဲ့ကြည့်နေမပြနိုင်ဘူးတင်သလားမပြနိုင်ရင်ဥပခဏလို့မပြောလို့ကိုပြောမှာမဟုတ်ဘူးဒါလည်းလားပြနိုင်လားဥရဒမခံနိုင်ဘူးတင်လေဘယ်လဲပြနိုင်လားရှင်းသားလို့မရဘူးဟောရာစစစ်တဲ့သဘောလေးကဥပမဟုတ်ဘူးလားဥပပါဗျာသူပြည့်သွားတာဟောဒေကနာပါဗျာဒီမှာဖြစ်တာရဲ့ပြည့်တာနေသေးကြကြည့်ဖြစ်ချင်းကိစ္စကြီးမှပြည့်ကောင်းတယ်မဟုတ်ဘူးလားမှန်ပါတယ်ဗျာဖြစ်ချင်းကိစ္စကြီးမှလည်းပြည့်တယ်လို့ခေါ်နေတယ်မဟုတ်ဘူးလားမှန်ပါတယ်ဗျာဘယ်ရာဝတ္ထုပစ္စည်းဖြစ်ဖြစ်တဲ့ကိစ္စမပြီးဘဲနဲ့ပြည့်တယ်လို့ပြောခေါ်ရင်လားပြောပါပါဦးဗျာသေးကြကြည့်သေးကြကြည့်ဒီငါပြောပဲအိမ်ကလေးဆောက်တယ်နော်မှန်ပါတယ်ဗျာအိမ်ကလေးဆောက်အိမ်ဆောက်တော့အမိုးတွေကားတွေပါတွေအကုန်ပြီးပြီနော်ပြီးရပြီဗျာပြီးလားပြီးရပြီအိမ်ပြီးလိုက်ပြီးပြောမလားပြီးပဲပြီးပြီရောအေးပြီးဟုတ်ပြီးတော့ပြက်လိုက်ပြက်ပါတော့ဗျာပြက်သွားပြီလားပြက်သွားပါပြီဗျာအဲ့ဒါအိမ်ပြီးရောက်ခြင်းဖြစ်တယ်ဆိုတဲ့အိမ်ဖြစ်ခြင်းကရိယာပြီးရောက်ပြီးမှပြည့်စည်တယ်လို့ပြောတယ်နားလဲပါဗျာအိမ်ကြီးဆောင်တဲ့အိမ်ပြီးဒီပိုင်းစားဒီကြီးပြက်သွားပြီပြောနေလားပြောနေပါဗျာဘယ်ပြက်လေဦးတို့ကသူပြီးမှပြီးရောက်ခြင်းကရိယာမှရောက်ပြီပဲဟုတ်တယ်မလားမှန်ပါတယ်ဗျာလေတွေနဲ့ခုတ်လေခုတ်လေရုံလုံးတော်ပေါ်ပြီးနော်မှန်ပါတယ်ဗျာခုတ်တော့လေပြီးလားပြီးပါဗျာနောက်လေပြီးရလားပြီးပါဗျာလေပြီးတော့ပြက်ပလိုက်ပြီးဖို့လိုက်ပြက်သွားတယ်မဟုတ်လားမှန်ပါတယ်ဗျာလေဆိုတဲ့ပြုလို့ချင်းကရိယာပြီးမြောက်ပြီးရဲ့နောက်မှာပြည့်ချင်းဆိုတဲ့ကရိယာပေါ်လာဟုတ်ကလားမှန်ပါတယ်ဗျာလေအဖြစ်ရောက်သွားမှာလေအဖြစ်မရောက်သေးရင်ခုလက်တည်းပြည့်သွားတော့ပြည့်စည်တယ်လို့မခေါ်အောင်လေပြည့်တယ်လို့မခေါ်အောင်ဘာလို့လေဟူသောဘုံဒရမရောက်သေးဘူးတဲ့အခုနဲ့ဆောင်းရဲ့အိမ်ကြီးကြီးအိမ်ကြီးဆောင်းရဲ့အိမ်ကြီးဆောင်းနေတဲ့ဆောင်းရောအိမ်ကြီးပြီးတော့တန်ကြီးပါလေခုထိုးတော့နဲ့ရိုက်ကြည့်အောင်ကြည့်သေးတယ်ဖြစ်ပလိုက်ဆိုတော့အိမ်ကြီးပြည့်သွားပြီလို့ပြောဖြစ်ပါမဖြစ်ပါဘူးဗျာဘာဖြစ်လို့အိမ်လို့မခေါ်နိုင်ဘူးလို့ပါအေးဟုတ်နားလေပါဗျာအိမ်ကြီးကြီးကရိယာအစ်တို့မရောက်သေးဘူးတဲ့တော့အိမ်ပြည့်တယ်လို့မဆိုပါဘူးနားလေပါဗျာအခုလည်းပဲစိတ်ကလေးဖြစ်လာတယ်ဖြစ်ချင်းဆိုတဲ့ကရိယာကြီးမှပြည့်ချင်းကရိယာပေါ်နိုင်နော်မှန်ပါတယ်ဗျာဒါကြောင့်ဖြစ်ချင်းကရိယာသဘောလေးကဥပါပြည့်ချင်းကရိယာသဘောလေးကဘင်းစိတ်ကလေးဖြစ်ပြီးနားလေပါဗျာဖြစ်ပြီးနော်ဖြစ်ပြီးရပြီဗျာဖြစ်တော့ပါလို့ပြည့်သွားပါဗျာဖြစ်တော့ဥပဟုတ်လားဥပခဏပါဗျာပြည့်တော့ပါပြည့်သွားပါဟောတသဘောကြီးနေပြီမှန်ပါတယ်ဗျာနော်မှန်ပါတယ်ဗျာတသဘောကြီးနော်တသဘောကြီးပါဗျာကောင်းပြီအဲ့တသဘောကြီးနေတော့ဖြစ်ချင်းကရိယာလေးကဥပခဏလေးပြည့်ချင်းကရိယာလေးကဘင်ခဏလေးကျုံနေဘူးလားမှန်ပါတယ်ဗျာဒါသူတို့နှစ်ခုတစ်ခုနဲ့တစ်ခုချမ်းသာနေတာပေါ့ချမ်းသာနေပါချမ်းသာခြင်းကရိယာလေးပေါ်လာချမ်းသာခြင်းပေါ်တာကဥပခဏဒါဘင်ခဏလို့ပေါ်မလားပေါ်လာပါဗျာအဲ့ဒီဥပခဏနဲ့ဘင်ခဏနှမပတ်ချထားတဲ့ရားလေးမရှိဘူးလားရှိပါရဲ့ဗျာရှိတယ်နော်ရှိပါရဲ့ဗျာသူတို့နှစ်ခုပိုင်းခြားခြင်းကရိယာလေးမရှိဘူးလားရှိပါရဲ့ပိုင်းခြားခြင်းကရိယာမရှိရင်ဥပနဲ့ဘင်ရောနေဘူးလားရောနေပါပါဗျာအခုလည်းရောနေရလားမရောပါဘူးဗျာအဲ့ဒီပိုင်းခြားခြင်းကရိယာအပူရာလေးကသီခဏလို့နားလည်ပါဗျာသီခဏပြီးတဲ့မြတ်စွာဘုရားကိုရောမြတ်ဘာကြောင့်ဒီနေရာသီခဏလေးမဟောခဲ့လဲဆိုတော့မဟောဘူးတဲ့ဘာဖြစ်လို့မဟောလဲအဲ့ဒီသီကဘင်္ဂါပိမုခတရားခေါ်ဗမာလိုပြန်တော့ဘင်တို့ရှင်းရှိနေလို့တရားတဲ့ဒါဘင်နဲ့ကွန်းခဲ့တာတဲ့ဘင်ခဏပဲနော်မှန်ပါတယ်ဗျာကြည့်လို့မဟုတ်လားမဟုတ်လားလို့ဥပခဏဖြစ်ပြီးတော့ဘေခဏရောက်ဆဲလို့ဖြစ်ပြီးရင်ပြည့်တယ်ဖြစ်ပြီးရင်ပြည့်တယ်ဆိုတဲ့အဖြစ်နဲ့အပြည့်ကြားကာလလေးရခီကာလလို့ခေါ်ရမှာပဲခေါ်နိုင်တယ်ခေါ်ရဒီခီကာလသဘောလေးရဒါကအဖြစ်ဒါကအပြည့်လို့ပိုင်းခြားခြင်း
ထိုနမတွေပိုင်းခြားသောအကြာကာလလေးဟာရှိနေလို့ထီလို့သာခေါ်တာဒီကာလပိုင်းခြားလို့မရကာလအကျော်ပြနိုင်ဘူးတဲ့အင်္ဂလိပ်များနေတာနားလေလားနားပါဘူးဒါကြောင့်ဒီကာလလေးကလည်းပဲထီကာလထီခဏလို့ဆိုနေကြစားတယ်ဒီထီခဏထီကာလလေးကလည်းပဲအမှန်ကပြီးတော့ဘင်ဘက်ရိုင်းနေတာတဲ့ဟုတ်ကလားမှန်ပါရဲ့ဆရာဟုတ်တယ်ဟုတ်လားမှန်ပါရဲ့ဆရာအဲ့ဒါသိပြီနော်သိကြစဉ်းစားဘင်ဘက်ရိုင်းတာဘင်ဘက်ရှိရှိနေတာဘင်ဘက်ညွတ်နေတာတဲ့ဟုတ်လားမှန်ပါရဲ့ဆရာဖြစ်ပြီးနေမှာဟိုကဖြစ်ပြီးဆိုတဲ့အမူအရာလေးလည်းပြီးရောဘင်ဘက်လည်းပြီးရိပ်သွားပြီဘင်္ဂါပြီးမုကသဘောရှိတယ်တဲ့ဘင်ဘက်ရှိရှိနေတော့တရားလေးပို့လို့ဘင်္ဂါပြီးမုကတရားနားလားနားလားဒါရဲ့ဒါကအဖြစ်ဥပခဏဒါကအပြည့်ဘင်ခဏလို့သူ့ကာလနဲ့သူ့တဘာဝနဲ့သူပိုင်းခြားပြနိုင်ခြင်းကြောင့်ထိုနှစ်ပါးရဲ့အကြာကာလပြီးခီးလို့ခေါ်ပါ၏ဒါကြဆရာမြတ်ဖွင့်ဆိုတာနော်မှန်ပါရဲ့ဆရာဒါတော့မြတ်စွာဘုရားကိုရောမြတ်ကတိုက်ရိုက်နိတ္တတနိယချင်းခီးကာလမဟောတော်လည်းပဲနိယတနိယချင်းမိကပတဝန်စရဏနိယချင်းခီးကာလကိုထုတ်ဖော်ပြီးဟောကြားတော်မူခဲ့ပါတယ်လို့ပုဂ္ဂိုလ်စရောဘုရားကြီးကပြန်ဖြေအမှန်တန်တဲ့သဘာဝကြအဲ့ဒါကျမ်းကလည်းတိုက်ရဒီတိုင်းနော်မှန်ပါလေဆရာမိဂဝဒဝေဒနာနိယဖြင့်နေရတဲ့နိယဖြင့်ဒီကာလကိုဟောခဲ့၏ဒါပေမဲ့လို့၎င်းဒီကာလဒီဘင်္ဂါပြီးမုခတရားဖြစ်သူဘင်ဘက်ကိုရင်းရိုက်နေဘင်ဘက်ရှင်မျိုးတော်ဥပကဲရှင်မျိုးမတော်နားလေနားလားဒါရဘင်နဲ့သာပြုတ်သွင်းပြီးတော့ဥက္ကဋ္ဌပရိသေဒနိယဖြင့်ဒီနေရာမြတ်စွာဘုရားကိုရောမြတ်ကဥရိယဗျာပရိသေနာတော့အနိစ္စလို့ခေါ်တော်မူပါတယ်တဲ့ဥရိယနဲ့ဝေယပဲပြလိုက်ပါတယ်တဲ့ဒီထက်မှဒီလေးပါပါတယ်ဘင်ဘက်ကိုရိုင်းနေတဲ့ဘင်ဘက်ကိုရှင်းရှုနေတဲ့ဘင်ဘက်ကိုလဲမယ်လို့ရွဲနေတဲ့ဘင်္ဂါပြီးမုကဆိုတဲ့ဒီကာလပါပါတယ်တဲ့နော်မှန်ပါတယ်ဆရာနားလေလားနားလေပါဆရာဒါဥရိယဗျာပရိသေနာတော့ဖြစ်ပြမကင်ပိုင်းခြားခြင်းရှိခြင်းကြောင့်အနိစ္စအနိစ္စဒီကုန်ကြီးဟုတ်လားမှန်ပါတယ်ဆရာဒါဥပ္ပဆိုမှဖြစ်ဘယ်ရောက်တော့မှာပဲဘယ်ဖြစ်တော့မှာပဲဒါအဖြစ်နဲ့အပြက်ကလေးပိုက်ကြတဲ့သဘာဝဒါဥရိယပြပရိသေနာတော့ဖြစ်ပြမကင်ပိုင်းခြားခြင်းရှိခြင်းကြောင့်အနိစ္စအနိစ္စဒီကုန်ဒါကြောင့်အနိစ္စမနှချက်ပြဣမေတမမခန္ဓနာလားဣမေပိစခန္ဓာဓမ္မအနိစ္စန္တိကတော့အနိစ္စဒီဒါဥပတိယလို့ခဏငယ်သိတဲ့ဆက်ဆက်ပြီးပြည့်နေတဲ့သဘောအနိစ္စပဲဒီမှာလည်းခန္ဓာငါးပါနော်မှန်ပါတယ်ဆရာဣမေပိစခန္ဓာဓမ္မအနိစ္စန္တိကတော့အနိစ္စဣမေပိစခန္ဓာဓမ္မအဒုဝတော့အနိစ္စဒါအခြေခဲအတုံးလိုခဲတိပြပနာလုံးဝမဟုတ်တဲ့ဖြစ်အနိစ္စဣမေပိစခန္ဓာဓမ္မတာဝကာလိကတော့အနိစ္စနော်မှန်ပါတယ်ဆရာအခိုက်အတန့်တသက်လျာကညာလေးရှိတယ်ကိုယ်ပဲဥစ္စာပစ္စည်းမဟုတ်ဘူးသူများထံကငှားရန်ဆိုင်တဲ့ဥစ္စာပစ္စည်းလိုပဲဒီခန္ဓာ၅ပါးဒီမင်းပြန်မတောင်းခင်တော့နေသေးတပါဒီမင်းပြန်တောင်းရင်အချိန်ကြီးပြေးကြရမယ်အခိုက်အတန့်လေးသင်ရှားနေတဲ့အတွက်ရှိနေတဲ့အတွက်ဒါမမြဲသောသဘောတရားအနိစ္စနိကတော့အနိစ္စဟုတ်လားမှန်ပါတယ်ဆရာဒီကြရမှကြနော်ပရိယေ၄မျိုးတစ်မျိုးနဲ့တစ်မျိုးမတူပုံလေးပရိယေရင်ပြပါပါလို့ဒါရီထိုယုံနာနဲ့မှာခန္ဓာ၅ပါးဆိုတဲ့သဘောတရားကြီးပြန်ပြီးတော့အနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာကြီးသုံးပါးနဲ့ပြန်ပြီးတော့အသည့်အနေအချင်းတဖန်ဆင်ញင်တဲ့ဉာဏ်ကိုပဋိသင်္ခာဉာဏ်ခေါ်ပါတယ်တဖန်ဆင်ញင်တာလည်းဆင်ញင်တာတဲ့ပရိယေအချင်းကိုယ်ကြလာပုံလေးတွေလည်းပြန်မှတ်သားတာဒါအနိစ္စအချက်ကြီးပဲလို့ဒါတာဝကာလိကတော့အခိုက်အတန့်တသက်လျာကမြတ်တာဖြစ်သောကြောင့်အနိစ္စအနိစ္စမြည်ကုန်၏ပြီးတော့ဥရိယဘယပရိသေနတော့မမငါဣမိတခန္ဓနာဤခပိစခန္ဓာခန္ဓာ၅ပါးဆိုတော့ကတော့ဣမိဓမ္မဤယုံနာဓမ္မခန္ဓာ၅ပါးဆိုတဲ့တရားတို့ဒီဥရိယဘယပရိသေနတော့ဖြစ်ပြမကင်ပိုင်းခြားခြင်းရှိခြင်းကြောင့်အနိစ္စအနိစ္စမြည်ကုန်၏
Lega, no? Mama Rasa. Ari lega tu berielina duma. Anesa dikato anesa. Adiwato anesa. Tawa kalikato anesa. Uriya via presinato anesa. Hala. Mama Rasa. Anesa dikato anesa sura uba tiria via kanenga dunya ne debete anesa. Adiwato anesa sura adono ke tidak na maudhi anesa. Tawa kalikato sura durwatan haya dada disike do temutu do anesa. Hala. Mama Rasa. Uriya via presinato sura ga uba ne benzo. A pit